Awong Learning Center ကနေဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့ Cinema 4D free tutorial အနေနဲ့ပုံမှန်ပြထားတဲ့အတိုင်းပေါင်းလေးလုပ်ပြမှာဖြစ်ပါတယ်ကျွန်တော်တို့မစခင်မှာအရင်ဆုံး Cinema 4D မသုံးဘူးဆိုရင်ကျွန်တော်တို့ရဲ့intro to navigating in Cinema 4D ဆိုတဲ့ဗီဒီယိုလေးကိုအရင်ကြည့်စေချင်ပါတယ်အဲ့ဒါကြည့်ပြီးမှကျွန်တော်တို့ဒါလေးကြည့်မယ်ဆိုရင်တော့ပုံပြီးနားလည်မယ်လို့ယုံကြည်ပါတယ်အဲ့ဗီဒီယို link ကိုလည်း comment မှာထားပေးထားပါမယ်ကဲစလိုက်ရအောင်ကဲကျွန်တော်တို့ဖုန်းအောင်ဆုံးနေတဲ့ဒီ pen tool ကိုပြီးတော့ front view ပါပါမယ် front view မှာကျွန်တော်တို့ front view မှာဒီquantity profile ပါလဲပေါင်းအိုးလေးရဲ့ပုံစံလေးကိုဆက်မှာဖြစ်ပါတယ်ပေါင်းအိုးရဲ့ profile လေးကိုအရင်ဆက်ပါကျွန်တော်တို့ပေါင်းအိုးရဲ့ profile လေးရပါပြီပေါင်းအိုးရဲ့ profile ကိုခေါ်ကျွန်တော်တို့မညီဘူးဖြစ်နေတယ်အကျဉ်းပြချအဲ့တော့ဒါလေးကိုတစ်ခုလိုက်နေတယ်ဒါဆိုတော့မှာ coordinate လေးတွေ3ညတော့ဘယ်လိုပြောမလဲဒီကနေကြည့်ဒီကနေဒီထိy က0ဖြစ်မယ်နော် x က1000ဖြစ်မယ်ဟုတ်ကဲ့ဆိုတော့ဒီကနေဒီထိကိုသူက1000 cm တော့ grid space 100ဖြစ်လို့ကြောင့်ဒီတစ်ခွက်စီက100 cm ဆိုအဲ့ဒါဒီကနေဒီထိဆို1000အဲ့ဒါလိုက်ပြီးအကုန်လုံးတူနေရာနဲ့တူလုံးမှာဖြစ်ပါတယ်အဲ့တော့ညီနေမှလာမှာပေါ့နော်အဲ့လိုမျိုးနေရာလိုက်ချပါမယ်ကဲမလုပ်ချင်ဘူးဆိုလည်းရတယ်ကိစ္စမရှိဘူးဒီအောက်က2ခုလို့ညဒီအောက်က3ခုပေါ့ဘယ်လိုဆိုအောက်မှာတော့ဒီတော့တူဝတ်တယ်မှာဆိုတော့ကအဲ့လိုမျိုးမီနေမလောက်အဲ့တော့ဒီခါပြီးပြီဆိုရင်အကုန်လုံးကို select လုပ် control နဲ့ပြီးရင် soft interpolation ဆိုလုပ်လိုက်ပါဟောခဏလေးမဟုတ်ဘူးအကုန်လုံး select မလုပ်ပဲနဲ့ဒီဟာဒီပဲ select လုပ်ပါဒီအောက်ကခုတော့ select မလုပ်ပါနဲ့အဲ့တော့ soft interpolation လုပ်လိုက်မယ်ဆိုရင်ပန်းအိုးရဲ့လုံးလေး profile ရပါပြီဘယ်လိုပန်းအိုးရဒီလားမသိဘူးအရင်ကြီးနေပါတယ်အရင်ကြီးနေတယ်ဆိုတော့ကဲတိတ်လိုက်ရအောင် shift လေးနှိပ်ထားမယ်ဆိုရင်သူလိုလောက်တည်သွားပါလိမ့်မယ်ဘာလို့လဲဖြစ်တယ်သူကဆိုတော့ scale နဲ့လိုက်ပြီးတည်သွားပါလိမ့်မယ်အဲဆိုရင်တော့ကျွန်တော်တို့ရဲ့ပေါင်းဝဲ profile လေးရပါပြီကျွန်တော်တို့ဒါကိုအသားပေါင်းအိုးလေးပုံစံဖြစ်အောင်လုပ်ပါတော့မယ်အဲ့ဒါဒီကနေလေးဆိုတာဟာကိုယူလိုက်ပါပြင်အဲ့ထဲပြစ်ထည့်လိုက်ပါဝါလာဆိုရင်ကျွန်တော်ပေါင်းအိုးလေးရပါပြီဒါပြီးတော့ဝေးဆိုပြီးနာမည်ပေးလိုက်မယ်ပြီးရင်ဒီမှာ self-information ကိုဆက်လောက်ထားလိုက်မယ်ဆိုတော့ဝိုင်းလေးဖြစ်သွားပါပြီဒီမှာ uniform ဒီအောင် uniform ထားပြီးတော့ number 50လုပ်လိုက်ရင်ဆိုတော့မွေလေးဥမာသူ့50ဆိုတွေ့လားမသိဘူးဥမာဒီဖြစ်နေပါတယ်တွေ့လားမသိဘူးအဲ့ဒါကို50လုပ်လိုက်ရင်ဆိုတော့လုံးဝ66မွေလေးဖြစ်သွားပါပြီ50လောက်ဆိုတော့အဲ့တော့ပေါင်းအိုး66မွေလေးရပါပြီကဲအခုပေါင်းအိုးကိုထားဖို့အတွက်အခန်းလေးတစ်ခုလုပ်မယ်အဲ့တော့ဒီဆုံး plane တစ်ခုယူလိုက်ပါဆိုတော့ပေါင်းအိုးရအရင်ကြီးနေတယ်ဆိုရင်ပေါင်းအိုးကိုနည်းနည်းထပ်တီးလိုက်ပါမယ်အဲ့တော့50ရာခိုင်နှုန်းလောက်40ရာခိုင်နှုန်းလောက်ထပ်တီးလိုက်ပါမယ်ဆိုရင်ပေါင်းအိုးကိုခဏဖြောက်ထားလိုက်ပါကဲကျွန်တော်တို့ဗာလေးရင်လုံးသူ့ကိုအခန်းလုံးမယ်ဆိုတော့တောင်း
segment ကိုတစ်ခုပဲဒါကတော့ကျမ်းပြင်ပေါ့နော်ကျမ်းပြင်ဖြစ်မယ်သူ့ကို copy paste လုပ်ပြီးတော့ဒီတစ်ခုကိုတော့ plus x ပေါ့ plus x ထားပြီးတော့စုပြီးဖတ်ရှင်းမယ်ဖတ်ပေါ့နော်ဒီဖတ်နေရင်ပေါ့ဒါကိုပဲနောက်တစ်ခုထပ်ပွားပြီးတော့ plus z လုပ်မယ် z အဲ့ဒါဖတ်ရှင်းမယ်ပြီးတော့လို့ပိတ်လိုက်ပါမယ်အဲ့ဆိုအခန်းလေးရပါပြီကျွန်တော်တို့ရဲ့ဒီပန်းအိုးလေးလုပ်ဖို့ပေါ့ပန်းအိုးလေးလုပ်ဖို့အခန်းရပါပြီဒီနှစ်ခုကိုအပေါ်တင်ပါဝင်နေဆက်တယ်နော်ဆိုတော့အခန်းလေးရပါပြီကဲအခုကတော့အခန်းလေးရပြီဇာတ်လေးကို group ဖွဲ့လိုက်ပါမယ်wow ကဲတော့အခန်းလေးရပြီဆိုတော့ဒီပန်းအိုးစပွဲလေးလုပ်ပါမယ်စပွဲတော့ဒီလိုပါတရား cube နဲ့ပဲလုပ်လိုက်ပါမယ်ကျွန်တော်ရဲ့ပန်းအိုးရအရင်ကြီးနေသေးတယ်ထပ်သေးပါမယ်ပန်းအိုးနောက်ထပ်30ရာခိုင်နှုန်းလောက်ထပ်သေးလိုက်ပါမယ်ဆိုရင်စပွဲလေးလုပ်မယ်1000တော့မရဘူး1500စပွဲလေးလုပ်ပါမယ်ပြီးရင်ဒီစပွဲကိုပဲနောက်ထပ် copy တစ်ခုလောက် copy လုပ်မယ် copy လုပ်ပြီးတော့မဟုတ်ဒီလိုမလုပ်ဘူးတစ်ခုပဲ copy လုပ်မယ်ပြီးရင်ဒါကို200ပြန်ထားဒါကို2500ပြန်ထားဆိုရင်ပြန်နေပြီးအောင် coordinate ကိုလည်း2500ထားလိုက်မယ်ဒီလိုဒီအပေါ်နားလေးမှာကြောက်လုပ်မယ်ပြီးတော့ဒီ spline ကဒီ square rectangle လေးယူမယ်ပြီးရင်သူ့ကို z8 နဲ့ပြင်ပါထားမယ်သူ့လည်း2500မထားဘူးသူ့ကို2400ထားမယ်ပြီးရင်အပေါ်ဆက်ဒီစတူရန်ရဲ့အလဲနားလေးပြအောင်ဆက်တယ်โอเคပြီးရင်ဒီခြေထောက်ကိုcinema 4 detect supply pack ရေးမယ်အဲ့ဆိုရင်ဒီနားရောက်သွားပါပြီကျွန်တော်တို့ supply pack ပါလို့အဲ့လိုအလဲနားကြီးပေါ်ဆက်တင်နိုင်တယ်စပွဲရဲ့အောင်ကိုဆက်တင်ပြီးတော့ကျွန်တော်ဒီ cube ကို3ခါထပ်ခွဲပါမယ်ပြီးရင်ဒါတွေကိုခြေထောက်ပေါ့သူရဲ့စပွဲရဲ့ခြေထောက်ကြီးဒီနဲ့တုံးမှာဖြစ်ပါမယ်25 50 အဲ့တော့ကျွန်တော်စပွဲလေးရပါပြီဒါအကုန်လုံးကို group လုပ်ပါမယ် group လုပ်ပြီး GABL ခြေပေါ်တော့နာမည်ပြပါမယ်ပြီးရင်သူ့ကိုကျမ်းပြင်ပေါ်ပြန်ချလိုက်ပါမယ်ကျမ်းပြင်ပေါ်ပြန်ချလိုက်ပါမယ်ပြန်ချလိုက်မယ်ဆိုရင်တော့ကျွန်တော်တို့အခန်းလဲရပြီစပွဲလဲရပါပြီအဲ့ဆိုရင်ကျွန်တော်တို့ပေါင်းဦးလေးကိုအပေါ်ရွှေ့ပါမယ်ပေါင်းဦးလေးကိုဒီမှာရပြီပေါင်းဦးလေးကိုအပေါ်ရွှေ့ပဲကဲအဲ့ဆိုရင်ကျွန်တော်တို့စပွဲပေါ်ကပေါင်းဦးလေးရပါပြီစပွဲပေါ်တင်ထားတဲ့ပေါင်းကဲကျွန်တော်တို့ဒါလေးကိုအရောင်လေးစထည့်ရအောင်ကျွန်တော်တို့အရောင်မထည့်ခင်မှာကျွန်တော်တို့ဒီစပွဲရဲ့တောင်းပေါ့တောင်းတယ်သူချွန်းကြီးတွေဖြစ်နေအဲ့ဒါလေးကိုမကြိုက်ဘူး render လုပ်လိုက်ရင်ချွန်းကြီးတွေဖြစ်နေတိတ်
လို့ပြောမယ်မလောက်အဲ့ဒါကြောင့်သူ့ bevel လေးထည့်ပါမယ် bevel ဘယ်လိုထည့်လဲဆိုတော့ဒီအတုံးတွေပဲเนาะဒီသူ့ရဲ့ဟိုမပါဘူးဒီအတုံးတွေကိုပဲ group တစ်ခုလို့ဘယ်မဟုတ်ဘူးဒီက bevel 2လေးယူဒီနှစ်ခုကို group ပြန်လုပ်လိုက်ဆိုရင်เนาะတို့ဒီဟိုပါမလေးတောင်းရရပြီဒါလို့ပြောလဲပိုပြီး realistic ဖြစ်သွားတာเนาะကဲဒါတော့ပါပဲအခုတို့မြင်ဆုံးဟာစပွဲအတွက်ဟာလေးလုပ်ပါမယ်တို့သူ့တော့ surface wood တော့ပါမယ်တို့အခုလောလောဆယ်ထည့်လိုက်ဆိုရင်ဒီမှာတော့ဒီလိုပြနေမှာတော့ render လုပ်လိုက်မဝါးဝါးကြီးပေါ့လားအဲ့ဒါမကြိုက်ဘူးဆိုတော့တို့ဒီဟာကိုနည်းနည်းကြီးရမယ်သူအဲ့ဒါကျွန်တော်600ရာခိုင်နှုန်းလောက်ပေါ့600ရာခိုင်နှုန်းလောက်ကြီးလိုက်မယ်ဘာမှကိုလည်း surface wood 600ရာခိုင်နှုန်းပေါ့နော်အဲ့ဒါခုထည့်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးဘယ်လိုပြောမလဲတစ်တာစပွဲလေးရပြီပေါ့နော်ဆိုတော့ပန်းအိုးအတွက်ဆက်လုပ်ပါမယ်ပန်းအိုးကတော့တို့ကာလာကိုတော့နည်းအရောင်လေးပေါ့ပြီးတော့ reflect stand မှာကတို့ add လုပ်ပြီးဒီ backman ဆိုတာထည့်အရင်မများပဲနဲ့900ခိုင်နှုန်းလောက်သူကပန်းအိုးဆိုတော့နည်းနည်းလေး reflection လေးပါမှာပေါ့နော်အဲ့ဒါကိုပန်းအိုးထည့်ပြထည့်လိုက် render လုပ်လိုက်ရင်ပန်းအိုးလေးရပါပြီစပွဲပေါ်ပါအခန်းအတွက်လုပ်မယ်walls လည်းကျွန်တော်အဖြူအောင်ပဲထားပါမယ် walls ဆိုတော့ reflect တက်မှာပဲကျွန်တော်တို့ backman ကို15ရာခိုင်နှုန်းလောက်ထားเนาะထားပြီးတော့ဒီတိုင်းအဲ့လိုမလုပ်ချင်ဘူးဆိုရင်ဒီတိုင်းပဲပြထည့်လိုက်ပါဒါဆိုတော့ render လုပ်လိုက်မယ်ဆိုတော့အခန်းလေးကပေါင်းဝလေးရပါမယ်အခု lighting ကပါပြီးတော့လာသေးတယ်ပေါ့နော်ကဲကျွန်တော်တို့ lighting လေးစထည့်ပါတော့မယ် lighting မထည့်ခင်မှာကျွန်တော်တို့ camera လေးတစ်ခုလုပ်ရမယ် view လေးလာနည်းနည်း view လာတဲ့ညာတော့ယူပေါ့ပန်းအိုးကိုလည်းငါတော့အဲ့လောက်ဆိုဒီ camera လေးတစ်ခုလုပ်မယ်ပြီးရင်သူ high လုပ်တာကဲအခုကတော့ lens ထည့်ရအောင်ကျွန်တော် key point lighting ဆိုတဲ့အတိုင်း lens 3ခုပါမယ်ပေါ့နော်ပထမတစ်ခုက area ပြောင်း omnio area ပြောင်းပထမတစ်ခုကဒီအရှိကပေါ့အရှိကနေထုံးမဲ့ဒီအလင်းရောင်ပေါ့နော်ဆိုတက်တက်ကြီးမှမလုပ်ပဲနဲ့တစ်ဖက်ဗီဒီယိုနည်းနည်းဆောင်းလိုက်ပါနော်ဒီကင်မရာရဲ့ဝင်ကြည့်ဒီဘက်ကအရိပ်ပေါ်နေရမယ်ပါအဲဒါကြောင့်အလင်းကိုဒီဘက်နည်းနည်းဆောင်းလို့ဖက်ရှင်းနိုင်တယ်တော့ဖက်လေးနည်းနည်းလဲလိုက်ပေါ့ဒီကင်မရာမှာဝင်ကြည့်လိုက်ဒီမှာ shadow ပေါ်နေရမယ်ကွာအရိပ်လေးပေါ်နေရမယ်နော်ဒါမဲနေရမယ်ပေါ့ပြောချင်သူ့ကြတော့ကြီးလိုက်လို့ခေါ်ပါတယ်ပြီးရင် shadow မှာတို့ area လေးထည့်လိုက်ပါမယ် area ထည့်လိုက်ရင်ဟောဆိုတာအရိပ်လေးတွေပေါ်လာတယ်ဒီလားမသိဘူးဆိုတော့အရိပ်အရင်များနေတယ်ဆိုတာကဟောဒီဖက်မှာဒီဖက်အနောက်ကနေလိုက်မပါသေးလိုက်တစ်ခုထဲဖြစ်နေလို့ပေါ့ကဲနောက်တစ်ခုလေးနောက်တစ်ခုယူပါမယ်သူ copy ကူးလိုက်ပါကြီးလိုက်သူက rim လိုက်လို့ခေါ်ပါတယ်သူနဲ့ဆန့်ကျင်ဘက်အရက်ကိုသွားမှာဖြစ်နောက်ဖက်မှာပေါ့အနောက်ဖက်မှာပြီးတော့ rim light ကသူကနည်းနည်း brightness ပြောမယ်ဥပမာ50လောက်ပြီးရင်သူက အေးတဲ့ဖက် shadow ကူးပေါ့အရေးဖက်ပါဆိုတော့အေးတဲ့အရောင်လေးထားနည်းနည်းအပြားရောင်လေးတန်းတယ်စင်တာလုပ်ကြည့်လိုက်ရင်ဒီမှာတွေ့လားပေါင်းလေးကဒီဘက်ကဒီ shadow ရဟွာလောက်မကြမ်းတော့ဘူးကွာခုနကဟာလောက်နော်
မကြမ်းတမ်းတော့ရွေးမလိုက်ကအရင်ရော့10လောက်ထားအဲ့ဆိုတော့အရေးကြနေတာတော့မြင်ရတယ်ပြီးရင်အရင်မမဲတော့ဘူးပေါ့ကြီးလိုက်ကိုသူကဘယ်လိုပြောမလဲတခန်းလုံးကိုလင်းစေတဲ့အရာဆိုတော့နည်းနည်းလေး warm ဖြစ်တဲ့ဒီလေးတဲ့အရာလေးထားမယ်ပေါ့နော်အဲ့ဆိုရင်ဒီမှာပေါင်းအောင်အလားလေးရပါပြီကဲနောက်ဆုံးlikeကတော့ဒီတိုင်းပဲနှိပ်လိုက်ပါနှိပ်ပြီးတော့ဒီ ambient illumination ဆိုတာလေးကို check လုပ်တော့ပါလဲဆိုတော့ဒီ light သူ fill လို့ခေါ်တယ်ဒီကြားတွေချမ်းမောင်တဲ့နေရာတော့လင်းအောင်လုပ်အခန်းလုံးကိုလင်းအောင်လုပ်ပေးရတော့သူကနေရာမရွေးဘူးပါအဲ့လိုမျိုးသူကအရင်မများဘူးသူက50လောက်ထားပြီးဒါလုပ်ကြည့်ဒါ50လောက်ထားလိုက်အခန်းလုံးလည်းလင်းလင်းချင်းချင်းစီပါဒီအရေးတွေလည်းအဲ့လောက်ကြီးမကြမ်းတမ်းတော့ဘူးပေါ့ပြောရတယ်အဲ့ဆိုဒါကတော့3 point lighting ဖြစ်ပါတယ်lighting နဲ့ပြီးသွားပြီပန်းအိုးလေးလည်းလာပြီဆိုတော့သူ့ကို effect လေးပေးရတော့မှာကဲဒီဆုံးဒီမှာ standard ကို physical render ဆိုတော့ standard render တိတ် realistic ဆိုတော့ cartoon တွေပါတော့မြန်လဲရတယ်ပြီးရင်သူကတိတ်တော့ realistic မဖြစ်ဘူးပေါ့ physical ကတော့ realistic ဖြစ်တယ်ဒါပေမဲ့တော့နည်းနည်းကြာတယ်ပေါ့ render လုပ်ဒါတော့လုံးမှာပဲခဏထားမယ်ကဲပြီးတော့ effect မှာ ambient occlusion နဲ့ global illumination ဒီနှစ်ခုကသူကဘယ်လိုပြောမလဲပုံရုပ်ပို့ပြီးလာတော့စီတော့နော်အခု render လုပ်ကြည့်လိုက်ရင်နည်းနည်းတော့ကြာပါဒီလားမသိဘူးဆိုတော့အရင်လာသွားပါပြီကဲအဲ့တော့ဒါ setting ဖြစ်ပါတယ်ကျွန်တော်တို့ fill ကိုနော်ခုနဘယ်လောက်50လားမသိဘူးထွက်ထားတာအဲ့ဒါကျွန်တော်20ချလိုက်တော့ဆိုတော့အရင်လင်းနေတော့ဒီကအရေးလည်းမမြင်ရတော့ဘူးဖြစ်သွားပါတော့ဒီဒါလေးတစ်ခုပဲဝယ်ရတဲ့ပုံကြောင်ထိုက်ချမတုံးတော့ဘူးလို့ဗီဒီယိုအမျိုးရောင်ပဲလုပ်ရသူကိုစစ်သားနဲ့လုပ်ထားတယ်ဆိုဘာမှဝတ်ကိုမှာဘာကိုအဖြူရောင်ပြောင်းဒါကိုတော့ဒီဘောင်းတွေကအဖြူအမဲကိုပဲလို့ဆိုတာလုပ်တာနော်ဒီမဲပြောင်းတော့ဟုတ်လားဘာလို့ကို illumination ခဏလုပ်နေတက်တာစပွဲလေးမှာတင်ထားတယ်ဟောပန်းအိုးလေးရဝယ်ယူတိတ်ပုံကြတယ်ဘာမှကိုတရားရှိတယ်တရားရှိတယ်ပြင်ကာလာဒါဆိုတက်တာပဲပြင်ဒီကို600ရခိုင်ကြည့်ကြည့်နော်ဒါပေမဲ့ mix strand ကို short 50ခိုင်ဒီလောက်ဆိုတော့လာရေးစပွဲလေးလာတော့ပြီဟုတ်ပြီအဲ့ဆိုတော့လာတော့ပါပြီအဲ့တော့ဒီလောက်ဆိုတော့ illumination ကိုပြန်ဖွင့်မယ် render လုပ်တော့မယ်ဆိုတော့ physical height ထားပြီး render လုပ်ပါမယ်ဟုတ်တော့ကျွန်တော်ကဒီ2000ဆိုတော့ဒီဟာကိုသုံးပါတယ် save ကိုတော့ png from system ဘယ်မှာ save လဲဆိုတော့ desktop မှာပဲ save ထားတယ်ဒီလို save လုပ်ပြီးတော့ကျွန်တော်တို့ render လုပ်လိုက်မယ်ဆိုရင်တော့ဘောင်းဝပုံလေးရပါပြီဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးအတွက်အထူးပင်ကျေးဇူးတင်ပါတယ်ဒီ post ကိုလည်း like and share လုပ်ပေးဖို့မမေ့ပါနဲ့ page ကိုလည်း follow လုပ်ထားဖို့မမေ့ပါနဲ့ဒီဗီဒီယိုနဲ့ပတ်သက်ပြီးသိချင်တာရှိရင်လည်း comment section မှာမေးမြန်းနိုင်ပါတယ်
ကဲအဲ့ဒါဆိုရင်ဒီနောက်လည်းပဲနောက်ပိုင်းအဝုံ landing center ကနေလုပ်တဲ့ tutorial ဗီဒီယိုတွေမှာပြန်တွေ့ကြရအောင်